ယောက်တော်သူကိုအယမ်းချစ်ခဲ့ပြီမယ်သူကကိုယ့်ကိုမရွေးချယ်ခဲ့ဘူးအခြားတစ်ယောက်ကိုရွေးချယ်ခဲ့တယ်ဒါပေမဲ့ကိုကသူ့ကိုအပြစ်မမြင်ဘူးနာကျင်ရပြီမယ်အချစ်စင်နဲ့ဆက်ချစ်နေမိတယ်ဆက်ဆောင်နေမိတယ်ခွင်လွတ်နေမိတယ်တချို့အချစ်တွေကပိုင်ဆိုင်ခွင့်မရပဲရင်ထဲမှာပဲတိတ်တိတ်လေးရှင်သန်ရတယ်မင်းကိုချစ်ခဲ့တဲ့ငါနှလုံးသားကမင်းရွေးချယ်မိသူမဟုတ်ခဲ့ဘူးငါထင်ခဲ့တာချစ်ယုံနဲ့လုံလောက်မယ်လို့ဒါပေမဲ့မင်းနှလုံးသားထဲမှာငါမဟုတ်တဲ့တယောက်ရှိနေခဲ့တယ်နာကျင်တယ်ဒါပေမဲ့မင်းကိုအပြစ်မမြင်ရဘူးမင်းရွေးချယ်ခဲ့သူကငါမဟုတ်ခဲ့ပေမဲ့မင်းပြောနေရင်ငါအချစ်ကရှုံးနေတာမဟုတ်ဘူးအချစ်စစ်ဆိုတာပိုင်ဆိုင်ခြင်းတဲ့မင်းယုံနဲ့ကြည်နပ်နိုင်တာလေဖြစ်တယ်ငါစောင့်နေမိတယ်မျော်လင့်ချက်မရှိမှန်းသိရနဲ့မင်းပြန်လဲလာမလားဆိုတဲ့မဖြစ်နိုင်တဲ့ဆူတောင်းချက်နဲ့တနေ့နေ့မင်းနားလေလာမယ်ဆိုရင်ငါကဒီနေရာမှာပဲရှိနေဦးမယ်မင်းကိုခွင့်လွတ်တယ်မရွေးချယ်ခဲ့လို့မဟုတ်ဘူးအရန်ချစ်လွန်လို့မင်းအပြစ်တွေတောင်အချစ်နဲ့ဖုံးထားမိတဲ့အထိတချို့လူတွေကဘဝတလျှောက်လုံးမိမရတဲ့သူဖြစ်တယ်မပိုင်ဆိုင်ရလေဖြူစင်တဲ့အချစ်နဲ့တသက်လုံးဆက်ချင်နေမိတဲ့သူရွေးချယ်မခံရပေမယ့်မချစ်တော့ဘူးလို့မဆိုလိုဘူး